သိစွန်နာဘခါယိုမွေဝဲဖလိုလီဒီယိုစတောက်ကလစီလောရေဒီယိုခရန်အချွန်လာဆိုင်ကွာတဲ့အခမွေဝဲရေဒီယိုခရန်ပေါ့ကတ်စတောက်ကလနော်လောဘာချန်ဝဲချက်ပလန်အငိုင်ကျုံတယ်ဘာယိုယဲနောက်တဝါကိုကော့ဘလိုပလိုတောင်ပါလောလောပလိုတောင်ပါဆက်ပလန်တယ်ဘာနော်မွေဝဲဒုံမင်းချူအိုဝဲစာသူလေးကျုံနော်လက်တုပ်တွေကျုံတာအတောင့်လိုက်ဆက်ပလန်တိုင်ဒီကောင်မြန်မာကောင်ချန်ဒုံမင်းချူအိုဝဲပယံအောင်လေပြုံအောင်လောင်ချမလူလိုက်ကျုံမွေဝဲစာသူလေးဖြာစုတော့ကျုံယူအီတွန်းနေတွန်းနေကြည့်တန်းနေတော့နေချစ်လေချမလူပုံရနိုင်ကိုကျွန်တာအတောင်မခဲ့အားကျုံမတုတ်တွယ်ဝိလမွေလန်တော့လာဖီဘဝရင်နေချစ်လက်တောင်းကဖီတိယထောက်ပလိုဝိတာလို့ကိုနေဒီကျွန်တာအကပေါထောင်းနွေရမလူပြီးပုံရအော်ဝိတာအခုကျုံနေတော့နေချစ်နေတော့နေချစ်တန်းပုံရနိုင်အပပယံအောင်လေပြုံအောင်လောင်ကျွန်တာလဖာလက်ထောင်းအားဝိတာကျုံအခုကျုံအခါယူဆိုင်ဖို့ကျွန်တာအကပေါထောင်းလက်ထွန့်လေရအော်ဝိလို့ကျုံအယုအော်ကီဝိကျွန်တာအကောင်နွေရလို့အခါကျွန်တာအော်ဝိအကလက်ထွန့်လေရဘဒီစမဘူမစင်စပုတ်ချကောလောရှင်ချကိုင်းနော်မတုတ်တွယ်ဝိကျွန်တာတောင်းလဘာတကီလန်အခုကျုံပတုံထောင်းစာသူလီကျုံအခါကျုံကူချလာမန်ဖာဒူမွေဝိချလာမန်နော်ဖော်ရင်နော်လောဝိလက်ခိအန်စီဦးလောအခါနေထုံနေချင်းနေနေထုံနေချစ်တန့်ပွန်ရနေအကောင်အော်တိုင်းကောင်ချက်အောင်းလေပြုံအောင်လောင်ကျုံဟူချစ်ရေဘလို့ယိုတိုင်းပွန်ရလောင်ထောင်း education quality framework ချကိုပနုအငိုင်းမမစမူမာဝိဒါအခုကျုံဒီစာသူလီကျုံခော့အနိုင်အကွာဘားကိုအော်ဝိနော်ဒီရပါလောလာနော်ကျုံချလောင်ဒီချက်တုတ်တိုင်ထောင်းတော်ပိုင်အော်ထားလာနော်ဒီချမနိုင်ကျုံတာအကာကိုတတွေ့ထလန့်ထားအခုကျုံချမလူလိုက်ချက်လောင်လောအော်လန်လောဝိဒါကိုမတုတ်တွေ့ထိုင်တဲ့နီဝိနော်ဒီကျုံကူချလမုန်ပါဒူလောဝိဒါလောစာသူလေးဖြာစုထော့ကျုံယိုမူကျုံထုံဖြာစုထော့အထောင်းမလူပီအော်ဝိကိုထောင်းဖြာစုထော့ကျုံဝုံထားကျုံတာမုန်ခွားလကျုံနော်ခေါမညာစုံမိုးပြအိုလီမလူပုံရနေချဏီတာအော်ဝိ GED General Education Department တပြောင်တော်သည်ချမလူကျုံသည်မွေဝိဒါလောစာသူလေဖြာစုထော့ကျုံယိုလထုံခွေရခွေချခွေနေခါပတော်ပတုံထောင်းကိုအခါယူအထောင်းအော်ထောင်းဝိနေချိလိနေဒွန်းနေချိလိနေအထောင်းပံပယောင်အောင်လေပြုံအောင်လောင်ဖိုးသားပြိအကောင်ပွန်ရကန်ယိုမာနီအတာမာလူပီဝိလောခေါ်လပတုံထောင်းအခါချလမုံနော်ဖော့ရေလကလောမာနီဝိဒါအတာမာလူပီဝိဒါကိုကျွန်တာလောင်ချိန်နော်အော်ဝိအကနေချိရေကအခါယူဆိုင်ဖို့ချလာမုန်ခွာအကခုချီအော်ဝိဒါစီလောမိပတိထောင်းအာရှပန်တာဖောင်းကူယိုချက်စမှုချက်ကဲအော်အားထောင်းဝိဒါဆပ်လန်လောက်ကောက်ကနော်မိပတိထောင်းအာရှပန်တာဖောင်းကူအိုတောက်ပယောင်းနော်ချက်တာချက်ပန်ကလစမမာရှယ်လောတောက်ဘလောလောဂန်ကုန်တလချက်စမှုချက်ကဲအားထောင်းကုန်အောင်ထောက်ကြည့်အကအော်အားထောင်းနော်လောင်တာဘူးစားတဲ့လောဝိဒါလောတောက်ပယောင်းနော်ခေါ်လပြပဝါရီလာကလာတကောတနေဖာဒူတီကုတလိုက်တော့ကနော်နိုင်ကျုံယိုချက်တာချက်ပန်ကလန်လောင်တာကောလောဂန်ကုန်ဝိဒါတလန်တိုင်းတီကောင်မြန်မာတိကောင်နေပဲချက်တလိုက်ပနိုင်ခေါခဖန်တာမွေဝေမိပတိထောင်းအာရှဖန်တာဖာဒူထတာအိုချက်စမှုချက်ကဲအာထောင်းတိုက်ထလန့်အခါအောင်ကိတ်ကြီးထလန့်ထောင်းတော်သည်နောက်ကမနိုင်တဲ့လောဝိတာလောအခါယူအောင်ထောက်အကောင်ကဲအာထောင်းဝိတာအခုကျုံလိုင်လုံဖန်တာကာစားတဲ့နော်လဘာတကီချက်ကားချက်ကဲအောထောင်းဝိတာတော်သည်နောက်ကမနိုင်လကလောဝိတာလောအခါယူဆိုင်ဖို့ကာဖန်တာထောက်ထောက်ကဲလောက်ချိတ်အော်ဝေနိုင်ချီထလန့်ခတာနော်အဝိဟုန်ကဲနွေကဲလောခါယုဒေအသိနောက်ကကြလောခလူလောင်ဝိဒါကဲအောနောလောဝိလက်ခိအန်စီဦးလောမိပတိထအောင်အာရှဖန်တာဖာဒူပေါန့်ကူယိုတောက်ပယံအကုံလွယ်တီလောင်တာပန်ပဒောင်ဘီခေါင်ကမလုတ်တာအလွယ်နောလက်ရိုက်လက်ပလောင်ချက်တော်ကဲထောင်းအဝိလောလောဝိဒေချက်ပြီးပိုင်ကွန်ထုံးဖန်တာဖောင့်ကူအိုတောက်ပယံအဖောင့်လာ BGA စမူချက်ကိန်းနောတီခလူလောင်ထားဝိဒါကွန်ကုန်တင်ကားတီချက်တိချက်ထိုင်ကားကောဖီလကဲပါနီအေအောင်ကိတ်ချုံကြည်အော်ဝိဒါနော်ဒီနောက်ကုတ်တင်ကားမနေတဲ့လော်ဝိဒါလောနောက်ကုတ်တင်ကားမနေလကနော်ဂိတ်လကိတ်ဆိုင်ဖို့ဘာပြီဝိဒါကြည်တမယေမလလာအေဟုံဂိတ်လကိတ်ဒီလကိတ်ဘာပြီကြည်သည်ဘာတုံအေခွေအသည်အောင်ကိတ်လောဘာပြီဖီလကဲပါသည်နီအေအီရိုက်ထောင်းဆိုင်ဖို့နောက်ကသည်ဘာတကီလန်အေလောနော်လော်ဝိလက်ခိအန်စီဦးလောအာရှပန်တာပါဒူယိုတောက်ပယောင်းလော်ဝိဒါဒီစပီးပိုင်စမူဝိဒါကားဆိုင်ဖို့အခသည်ရိုက်ထောင်းပနိုင်ကောင်ခါလဖာဒီတော့အခတကြွီထောင်းတော့ဒီဓာခွန်ပါဝင်တော့နောက်ကုတ်တင်ကမနေတဲ့လောဝိတာလောဘလုံကောလောင်တာမနေကခိချက်တာတုံးတာချောအကျွန်ကလိုက်ဘာပြချက်တပါလူဝိနော် PWU လောဝိတာဆပ်လန်ဘလုံကောကရားခောင်းကနောက်ဦးအောဝိမနေဘာကခိချက်တာလကျုံတော့အတိတုံးတာချောအကျွန်ကလိုက်ဘာပြချက်တပါလူဝိတာယိုလုံပြီးဝိဘလုံကောမနေဘာကခိချက်တာအကောင်ချက်တပါတုံးတာချောအကျွန်ကလိုက်တပြောင်မြမဟမုတမက PWU လောဝိတာလောဘလောက်ကိုမနေဘာကခိချက်တာချက်လောင်းအိုလာဖေဖဝါရီအထောင်းဖွင့်မာဖီလောင်းဝေတောက်တာချောချွန်ခိုက်ချက်တပါတပြောင်ယူဟမင်းလကဖိုတာပီဒီဟမင်းတ
ตั้งนาอลูปออลูอกุจงตั้วตาบาไทออทองพลอกอมะนิงชนิตาอลเวเคเอ็นเอชออจีไตรดาอุปัญญาโลเวดาโลพลอกอมะนิงบากากิจิตาฉลองโอตั้วตาจออจงคลั่นดิน้อมซาสมาจิตตบาพีตเปียงยูญะมาหะมึงตะแมกกาบีดับเบิลยูพลอกอหะมึงกะลันดิกะเยนหะมึงอลเวกอจิตุบามาพีออลาน้อละมะนิงบากากิจิตาฉลองลอไซออโอมะลีบีมะดุงดูจะกาจะเกออเวไดน้ออุปัญญาโลเวดาโลพลอกอมะนิงบากากิจิตาหะควะละกาน้อตาเปียงละกั่นดิซงพงผาดูมวยอกิเดตากะบังยูมวยอกิเอเกคาลองไตนาควายลองปอ
ဖြစ်ပါတယ်ဒီနေ့ကတော့ဒီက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 နေ့ကတော့
Sablan, Dolat Kotani Padukana, Tainti County, Myanmar Kanchan, Phanta Phang Kuno, Labaw Wo Thokwa, Auto Aka, Doklun Tan Plo Ye Chalon Yu, February Ninchi Ye Tan, Kewo Aka No, Chatikya Ponsan Alwe, Naw Lon Li Da Wida Gon, Ye Chalon Yu, Hu Khwai Wida De Mi No, Diyala, Dopan Mane, Apu Adon O Ulo, Kanchan, Tain Taw Khlan Chalon De, Abu Chan Owe, Kai Laya, Doklun Tan Plo Ye Chalon Yu, Kewo, Ye Na Ri Bre Aka, Chatikya Ponsan Alwe, Naw Lon Li Da Wa, Hu Khwai Wida De Mi Gon, Kalu Da La Ko Lapa, Pa Thai Ti Ono, Diyala, Baw Da, Chatikya Ponsan Alwe O Ulo, Nain Kho Nain Pa Kalu Da Aku Chun, Tabayano, Myanmar Kanchan Lakain, Che Point, Soma Chalon U, Tain Ti Kaun Lakain, Tong Ka Pya De, Ho Atai, Sankara Puri, Tain O Ko Kaun Chan Salon U Owe, Tabayan, Loguti Ye Chalon Lakain U, Kajuwe De Tain Na Aku Chun, Diyala, Owe, Ti Kaun Nain Bay Kaun Chan Atu, Manain O Ulo, Bajan De, Kalu Da Yu, Nain Pa, Pa Thai Again Chun No, Dekhi Ain Si Ko, Oki Chago Khan, Lani Ba La No, Tabayan Lakain, Kigo, Nuinari Akano, Tantikan, Nyama Kauncha, Chepwai, Kulung Kuchalong Ulajang, Kunduta, DBG E Pabe Kundu, Allah, Tanjue, Latao Chalong, Kulung Kuchalong Lakai U, Liwidano, Diala, Dopamine, Daba Ulo, Odo Kluntablo, Longtong Sama Kakang Pusatino, Ponsa Malade, Tapayanghi, Chetikyan Ponsa Alwe, Pita Tai Tao Pro Kuntala, Lawaka, Sayapa, Jinandi, Satoye, Sibeng, Mizaye Longtong Yu, Tanawe, Janawai, Ningchi Tantanka, Humaga Wida de Midaino, Diala, Dopamine O Ulo, Talawe, Pifuai Ningtanka, Dolat Kotani Padukana Yu, Manai Kwai Widi, Chata Chapankla Landa, Tapayan Taplo Wida Yu, Ochalanda Meninde, La Dopam U, Lilan Onchacha, Salon Wida Gung, Kimuna, Hunari Tung, Kigo, Hunari Atang, Zain Lai Lulani, Manai Tawida Yu, Dopamine, Bao Badao Kwai, Kalo Samano Di, Diala, Landa Busa O Ulo, Kumailami Ajoyo, Nippon Foundation, Tau Tain Thong Pita, Likeko, Manega Ki Chatao Gai Aplon Nainchi, Mi Aunga Gung Vida Zablan, Nengko Nipa, Chatao Duwe Dai, Dau Mi Bati Mita Gu, Likeko Dau Tang Anai Long Da, Hung Chung Chalong Yo, February Nainchi Lidang, Kimung Cha, Chinting Nari Akano, Kumailami Aungli Vida Gu Chung, Nippon Foundation, Tau Tain Thong Tha Long Da Ba, Manega Ki Chatao Agai Aplon Nainchi, Mi Aungli Gagung Vida No, Diya Balo, Pato Mi Aungli No, Kimung Cha Aka, February Nainchi Yedang, Kigo Kati, Mi Long Pai Dai E, Otto Manega Ki Chatao Chalong Manede, Lowe, Lurke, Aisi Ulo, Liki Ko Dau Tang Yu, Anai Long Da Owe Hung Chung, Gai Aplo Owe Da Tang Chung, Tawang Owe Da Nain Blow, Nippon Foundation No, Plomane Baga Ki Chatao Agang, Pato Tang Dau Tang, Chatao Tho Sama, Cha Ambu Long Tama, Punya Chung, Labi Laki, Chatao Chapla, Cha Opoi Chalong, Tikang, Chung, Cha Yulai Da, Chalong Delpa, Tau Tang Tang Owe Da Gung, Mane Ba Tang Aga Owe Ye Tung, Lana, Di Tabayang, Gata Tata Lao Suma Ajung Yu, Tabayang Di, Plow Sabu Chapung Pli Tao Klan, KNLA Pungsan Alwe No, Chatao Tang Ketong Tang La Wanda Agu Jung, O Tung Dau Tang Pung, Mending De No,
ပါကျိုင်းပါကထိုင်ချတော်လဝန်တော်အနိုင်လောင်တာဟုတ်ဒီတန်ချပန်ကရင်ရောဖြူပွိုင်းဖန်တာချလောင်အိုမွင်ချတော်ဒူထောင်းချလောင်အကူကျုံချပန်လောင်ထားမိုင်ဒီအော်လက်ကဲအိုလက်တိပါထောင်းတိုင်ပါဆုံးဖုံးပါဒူတာဒီအော်ကျောင်းဘူမပလောင်အီဟူမထိုင်အော်ဝိဒါမဘောခါယူကိုမေလာမီအောင်မမဖိုင်မီဒီဘောအေးတာပယံအော်ဒူတာဒီအော်ကတော်မခါဝိဒါနော်ဒီကီကောအနိုင်လောင်တာဘူးစာမနေပါကခိချတော်တဲ့လောဝိဒါလောတာပယံ ကာသာဝိဒါတလောက်ဆုံးမလနေရအဘူးချင်ယူခီအန်အေလီပုံစအလွယ်ဒီတာပယံနော်လေးကီကောလောင်တာအိုချတော်ကဲထောင်းလနေပလဲအထောင်းလေးကီကောဒုတ်တောင်းလကလောင်တာတဝအပလုံးနေချိမနေပါကခီချတော်အကရဲထုံးပလဲလဲဆုံမွဲကလူနိုင်အိုဘာအော်ချူဝိဒိုင်နော်ဒီယာဘာလောတာပယံကလန်ဒီ PGA ဩဝေတာချလောင်လကျုံတာဂါတာနီဝိဒါနောပီဘီအယ်အေတာဘလောဝိဒါဆပ်လန်ကန်ယူပလုစပုအဖုအဒုံမွတ်တလိုက်ကလန်တာမွန်ရဲချလောင်တာဩဝေတာဗျောင်းဒီမီဂျီအေပွန်ဒေဩတာတာချလောင်ယူပလုစပုချက်ပွန်ပလီတောက်ကလန်ပီဘီအယ်အေတာဘလောဝိဒါဆပ်လန်လောတာချလောင်ယူပလုစပုချက်ပွန်ပလီတောက်ကလန်ခီအန်အေလီပယောင်ကံလောချက်ပွန်ပလီတောက်ကလန်ပီဘီအယ်အေဗဒောင်ဘီခေါကံလောတောက်ကလန်ပီဒီအေဒီ44 ဖက်ဒရယ်ဒီမိုကရေစီFFD မဟာမိတ်ပုံစံအလွဲဒီတာဝိဒါနော်PBLA ထောက်ပြောဝိဒါအနိုင်ဖွင့်ဦးဒါပြောထားဝိဒါလို့ပယောင်ကံလို့ချက်ဖုံပလီတောက်ကလန်PBLA ဖုံးပိုက်တော်စမာကူမောင်ရှောင်းခနော်တောက်ချလောင်ယူဟူမာကဝန်ခွိုက်ဝိဒါလို့ရောင်တုလကိုင်းနော်ဂလီဝိလောက်ဂလီအသိမထိုင်တောက်ထိုင်တာအော်အေးကပောင်ယူနော်ချက်တောက်အော်အေးဒီကဲဝိဒါလို့နော်လောဝိဒါလည်းခိအန်စီလို့ခါလို့တာနော်နိုင်ရီလတော်ဝါဂါတာန
ဖလုတ်စပုအဖုကနတာမူရဲချလောင်တာအိုအော်ဝေတာပယောင်ဒီ BGA ပုံဒိတာအော်ထားတာချလောင်လက်ကျုံယိုဘာချိုင်တာနောင်းလောင်ဒီတာဂါတနီတာယို PBLA လကိုင်မနီတာပါအာလိုက်မီပလိုက်အိုထော်ပလိုဝေတာစပလန်အော်လာနောင်းတာပယောင်လကိုင်ထော်ပလိုဝေလောအောနောင်မိန်ပါစီလော